แม่มาบ้านนี่มาสิงจะสุดอย่าล่าล่ะอย่าเฮ้ยไปดูยุ่งหน่อยเฮ้ยสิงจะสุดจริงจ้ะเขาจะเนี่ยมาด้วยมีบ้างเนาะเนี่ยด้วยบ้างเลยมันเนี่ยมาเวลาจ้าแกเราแต่งเลยสิเราทำไมจีจ้าบ้างเดี๋ยวเราหลอกดันอ๋ออารมณ์ยาต่อยเนี่ยเนี่ยชอบอะไรถ้าสู้คนละสั่งงานเราหลอกดันนะบ่เนาะเด็กแกเรียนเจ้าที่เธอมาการแต่เนี่ยลายองเนี่ยดูว่าไปนาลู ติ้งเช่าเซเน่เพื่ออะไรด่าแต่นะแต่นะคุณน้องมาเก่งมากจริงเจริญนะสุดคุณเนี่ยไทยมากูยาวเนาะเฮ้ยเด็กกูอยากเลยไปดิบเลสันยูไลสุดติ้งเช่าเซเน่เวลไลด่ามันเลยตุลุมยาจ้าเลยการก้องเลยจ้าจ๊อการก้องเนี่ยดูเลยไปหอบบามเลยไปนอนเตอรี่อาจ้าแล้วเต่าซาลีอาเพชรชนะเลยพวกกูจะเช่าคงเช่นนั้นมันเนี่ยโอ้ทิ้งท่าอะไรอ่ะ อาจารย์บอกยาลงนี่สวยท่าเวท่าพี่เดียร์เลยจีเลยใจเลยจีเลยใจเลยมูลเลยมาช่วยฉันเอาบุอาการซาเล็กด่าเราเวลาแกอะไรเวบีมาด้วยเวลาท่าไรมาฮอลล์ว่าเราเงี้ยวุ้บชุดตัวเมย์ยี่อะไรบ้ากันเปล่าเลยเฮ้ยยังมาดิฮันไม่เข็ดอะไรไม่เปล่าบ้านเนี่ย โอ้แค่การอะไรยามก้ามุสุรีโอ้ที่รูปผิวเนี่ยเวลาเราเลยตุ้งยามเนี่ยสิเสบุไม่สุมาเลยเจ้ามาดีเว้ยตาทาอะไรแบบมาเข็งเนี่ยยานาโรเลยกูการีเนี่ยกูลาละที่ยาโรเลยกูน่าชาไรที่น่าชาไรเนี่ยโน้เนี่ยจุดจุดนี้เปลี่ยนหน้าเว้ยมันละเว้ยตาทาอะไรมาเขาเดินมาเข็งมาลีเปียวตัวรู้เว้ยเว้ยตาทาอะไรมาเข็งเองานาโรเลยการในลาเลยที่มาอาขนาดลูกเดือดสุราเลยแต่พอเราลูกด่าสุราเว้ยตาทาอะไรมาเข็งมาเข็งเนี่ยเลยยานาโรเลยทำไปด
ကပန်းလောက်ကြီးလိုက်ကြရအောင်ဟဲ့ဒီတော့ပြင်းတာမလို့လားပြင်းပါလေဟုတ်ပါဘူးတော့တော့မင်းတော့မင်းတော့ကပန်းနေနေနေတော့ငားလိုက်မယ်ငားလိုက်မယ်ရှိရည်လူနေကြွားတာပါဒုက္ခအေးရေးလေးပေးရနာကြွားနေဟုတ်ဘုရားကြွားတာပါဟိုဟိုအတူတူပဲအားကစားလမ်းပြပဲလို့တာမှန်တာပေါ့ကွာဟဲ့လူလေးရှင်မရိုင်းလိုက်လားဟဲ့ကျမတို့လောင်တာလားဟုတ်မလောင်ပါဘူးဗျာလောင်ပြီးစာပြေးရေးလိုက်နေပါဘာရည်လဲမမရိုင်းရဲ့နော်ကွာရှင်တို့ကျမတို့တော်တော်လောင်ရည်သွားမလားဟုတ်ဘူးလေဗျာဒါကောက်ကိစ္စနဲ့ကိုရည်တာလေဟာလူလေးပေါ်ရကြားနေနော်
ကဲမတ်တူရဲ့ဒီလိုအော်ဒီနဲ့ဖက်ပြောနေတယ်တတိမရှိတော့ယောက်ျားဖြစ်ပြီးတော့စောင်းပြောတာတတိရှိတဲ့ကြောင့်မှာပေါ့အလကားအော်ဒီလားတဲ့ပဲမင်းပါလေပါလေဟာမိမတွေအကုန်လုံးယူသွားပြီတင်နေဒါတည်တယ်ဟာငါအာကိုရဲ့လက်ချန်ချာချာချာဒီလေလေမပါဆွဲလေဆွဲပါလေဗျာကိုရဲ့ကိုကောင်းလေးဟောတင်းတုံနေပြီလို့တူတော့ငါအလားမတ်တူရဲ့အော်ဒီနဲ့ဖက်ပြောနေအကုတို့ညာတော့မယ်လားပါကောင်းကွာကိုရဲ့ကျွန်တော်ဖြဲသွားတယ်ဟုတ်တယ်အားမတက်လို့မန်ရှော့လေးလို့သဘောထားလိုက်နော်သူ့ပေါင်းလုံးတစ်ချောင်းနဲ့ကျွန်တော်ဖြဲတော့မယ်ဟုတ်ပါနာကိုထားအောင်တော့ခုမှခိုင်ချာကြည့်ပြီလေအောက်ပိုင်းရောနောက်ပိုင်းရောတောင့်ဆီဆော်လာဆီဆော်လာအဲ့ဒါကျွန်တော်ဒီမိမမုန်းလိုက်တာငါတို့လာပြီးကတ်ကြွားနေတာဒီမိမစိတ်နဲ့စိတ်ကြီးပြတ်သွားပါလိမ့်မယ်ဟုတ်ပါပြီဟဲ့အမေနေကြပါဦးဟဲ့ဟဲ့နေကြပါဦးဘူးမလို့ဘူးဆိုးလေဟာထားပါကဲဆုတ်ထုတ်哎你嘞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 啊真的是的呀真的是蛮厉害呗。蛮厉害的蛮厉害的呗。真的蛮厉害的。啊你是什么真的是蛮厉害的。我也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 是蛮厉哦爆比爆比ကျွန်တော်ဆိုင်နေလာပြီးအားပြုပါဗျာကျွန်တော်ဆိုင်ပါဆိုတော့အသက်စိတ်ကြောင့်ပင်စင်ပြီးပြလိုက်လာစားပေးတော့မှစာရင်းနဲ့ထည့်ပေးတာဩစာရင်းပေါ်မှာစာကြောင်းတစ်ကြောင်းနဲ့ရေးထားတယ်ပောက်ကြိုင်းလှုပ်ဖြုတ်ပြတ်သားလိုက်တာဗျာလေးစားတယ်ဗျာလေးစားတယ်လူပဲဖိထားမယ်ဗျာဟုတ်ကဲ့တွေ့ရဝမ်းသာပါတာအားလူပါဟောပါအရှာရမှာတော်လာတာလေ။လာလိုက်တာ။အားကြလိုက်တာ။ဒီအားကြတယ်ဆိုငါဆိုပြောမနေနဲ့တော့။အေးလေ။ညီမလေး။ညီမလေး။ညီမလေးကလေပပိပတော်လေးနဲ့အရာဟောလာလို့မမတော့ညီမလေးကိုကြည့်ပြီးအားရကြနေတာ။ဟုတ်တယ်ညီမလေးအရန်လာပဲပေါ်ဒီလေးက။မမတို့ကလည်းမြောက်နေကြပြန်ပြီ။မြောက်တာမဟုတ်ပါဘူး။ဒီလေးပြောတာက။ဟာ။ဟိုမမတို့ကလေညီမလေးကိုအခုလိုပုံစံမြင်လို့ဟိုညီမလေးအရင်တော့ဆိုလို့ရှိရင်လေเออโหดีดีมะมะบอดี้แล้วเอ้มุ้งๆดีมะมะเนี่ยเราว่าดีดิไม่ใช่ถูกดิเราเนี่ยนี่ดิโลเลยถูกดิคุณนี่ใส่หน้าสองมาเพียงเราตัวปูรองซูดิดิมะมะเอ้ညီมาลิลิซาดิแจ่ล่ะอายไปดิล่ะซาดิแจ่ไล่มุ้งซาไล่ซาดิแจ่ไล่มุ้งซานาวซงนี่ถ่ายย่าเราไม่ถ่ายหน่ายออกผิดอ๋อว่าว่าล่ะไอ้เราวัดโตจี้อ่ะนี่ดีบอดี้เล่นเปียบโลลงล่ะแหละนี้สนิทเลยပြောပါအောင်ပိန်စီးซ่าလဲအဲ့ဒီပိန်စီးအမလီမซ่าနေမซ่าနေအဲ့ဒီပိန်စီးမကောင်းဘူးတော့ဟုတ်ပြီယောဂါရတယ်ကျမကြီးထိကြိုက်တယ်အစာရင်ဒီမှာနေဖြစ်မယ်ဒီမှာလေးခုလိုပိန်လာတစ်ခါမှပိန်စီးမซ่าတော့ဟာซ่าဘူးဆိုဘာဘာရင်လုပ်လဲအော်ဘာရင်လုပ်တာလဲဆိုတော့ဒီမှာလေးကလေအဓိကကတော့အစာတောက်ပေါ့အစာတောက်ကိုထိန်းနေစားတောက်ကိုရှော့နေပေါ့ထိန်းရမယ်နော်အဲနောက်ကြတော့ဒီမှာလေးလုပ်တာ exercise ဟုတ် exercise ဟုတ်ကဲ exercise မှာမှလေးဒီမှာလေးအာတနာလမ်းရှက်တာอ๋อใช่ๆครับโอเคแล้วสรุปนี่มาเนี่ยบราฟิกจอกเลยสรุปสิเลยมันแน่มูลิ้นลงสิไอ้บาลิมันแน่4นาทีแล้วสรุปถ่ายเลยถ่ายมีล้างช่องล่ะดีบ้านจันเนี่ยโหดีบ้านจันเหรอโอเคพี่ดีบ้านจันน่ะมันละเสร็จพี่ช่องเลยเนาะบ้านจันเปลี่ยนยောက်ลงสิไอ้มาแล้วดิเสร็จเนี่ยเนี้ยคงเสร็จพี่ช่องล่ะบลาฟิกเอาช่องแล้วสุมะมาเยไอ้ห่าเนี่ยยောက်ตาดอมาไอ้มาแท้มาล้างช่องตังทําไมอะมันน่ะตู่ช่องดิตีแล้วช่องมาดีโกลงยะบีโอ้มัจูเยพอจะไล่จ้ะญีมาลิเยโหมะรู้แล้วแม่ทาเนาะมะนำเมยอ่ะลิจุจูเด้โหคีตัวอิซิซิพ่นทาเด้อ๋อมะนำเมยอ่ะเอดีอ่ะเด้บิวตี้ซาลอนพ่นทาเด้โอ้เนี่ยล่ะนายวันตาบาเลยมะทาทาโอ้ว่าดูเด้ญีมาลิแล้วมาทาเนาะญีมาลินำเมยแฟนดูเด้โอ้ญีมาลิเนี่ยดีอ่ะหมอบุติล่ะซาติอ่ะลิตองจีอ่ะอ๋อตรงนี้นี่ล่ะล่ะจ้ะคุณดีมากล่ะอ๋อดีมากจ้ะก็เลยชวนทางเข้ามาดิเลยอ๋อหรอหล่าญาติมาเลยอ๋อมามาแล้วช่างมาล่ะโอเคอ่ะเลยญาติมาเลยเนี่ยช่างช่างนะแกตัวละช่างช่างมาช่างมาญาติมาเลยซ้อนหนองပြောတာမှန်တယ်ဟမ်မိမတွေကသူတို့ကိုသူတို့ဟမ်သူတို့အတက်သူတို့အသည့်နေရကဆရာကြီးလို့တကယ်တမ်းကျတော့ဘာပါလဲမို့ဟမ်တိတ်မှန်တော့ဗျာမိမတွေကသူတို့ကယောက်ျားတွေအကျူမြင့်တယ်လို့သူတို့ကိုသူထင်နေကြတာတကယ်တမ်းကျတော့ဘာနဲ့အလားတန်တူလဲဆိုတော့
CB ချက်နဲ့မြန်မာချက်လို့ပေါ့ဗျာကျုပ်တည်းကြည့်လိုက်ရင်တော့ CB ချက်ကတော့ကြီးကြီးမားမားထွားထွားကျန်တဲ့ကိုစားကျင်စာကြီးပေါ့တကယ်တမ်းစားကြည့်လိုက်တဲ့ခါကျတော့ဘာရသားမှမရှိဖွဲ့တဲ့တည်းနဲ့ရေရှည်ကြမဲ့တူလည်းမကောင်းဘူးဟုတ်အဲ့တို့ရဲ့ IG က CB ချက်လို့ပဲအဲ့တော့မှန်တယ်ဗျာမှန်တော့ဟာဒီမှာမိမတွေကဘာနဲ့တူလဲဆိုတော့သူတို့ကငွားချီရွက်ထဲကဖားတငယ်လို့ပဲဟာအတန်ကောင်းနေဟင့်နေတာတကယ်တကယ်အရေးကြုံလာလို့ရှိရင်ဟာကျမတို့ကအားနွယ်သူပါရှင်ဆိုပြီးခေါင်းရှောင်သွားတာဟမ်ဒီပြင်းလူမကြည့်နဲ့ငါအိမ်ကမိမကိုကြည့်ဟမ်မိုးလင်းလာတာနဲ့ဈေးသွားမယ်ချက်မယ်ပြုတ်မယ်စတော့ပြီးတာနဲ့ shopping ထွက်မယ် shopping ကပြန်ရင်အလပြင်ဆိုင်ဘောက်တုံသွားမယ်ပြီးရင်အိမ်ရကောင်သူ့ယောက်ျားငါဟမ်အပြင်မှာဘာတွေချီရှုပ်နေလဲသူလိုက်ပြီး checking လုပ်မယ်ပြီးရင်အပြည့်ပြောမယ်ဒါပဲတတ်တာဟောကျွန်ညာမိမဘာထုတ်လဲဗျဟမ်ကျွန်ညာလို့တခြားတမိုင်းနဲ့လူလိုက်ချီရတာအတိုင်းရင်နေသေးတယ်ဟောကျွန်တော်ကအလုပ်မလုပ်ပဲအိမ်နေကြည့်ပါသူတို့ငတ်သွားမှာပါတာဘောသမေမလို့သမေသမေသမေပန်းနူရဲ့ပြပြရှောက်စမ်းမမောလိုက်တာဟောပါသူ့ချိတော့ကိုမော်တာညက်ထလာမသိပါဘူးဟာအဲ့ဒါပဲမိမတွေဆိုတာအပြောကတော့ပုံပြားမှာအိုက်ကျူကတော့ခြုံချားမှာသူတို့အုံတော်တွေမှာအကန့်တုံးကန့်လို့ရှိတယ်နော်ပရမကံကကြွားလာဒုတိယကံကအတင်းပြောတယ်တတိယကံကသုံးတော်ဖြုံးလာဒါပဲဟာရှေ့လိုက်စမ်းဟုတ်လားမသိဟာရှေ့လိုက်စမ်းဒီလေးနဲ့ကိုယ်နဲ့သဘောထားနဲ့ခံယူချက်နဲ့ကွက်တီတထက်တဲ့ရှင်းတယ်မရိုက်လိုက်လားဟဲ့မဟုတ်ဘူးအဲ့လောဖဲလာလားဒီတော့ဖဲအောင်ခင်ဗျားငါးကင်လားဖားကင်ဖားကင်ဟာဖားကင်ဆိုဖေးသားဟာဖေးသားလည်းစိတ်မူသားတော့ကျွန်တော်တို့ကမရိုက်ရချင်းစိတ်ကျွန်တော်မရိုက်တာပဲဒီမှာကျွန်တော်ယောက်ျားရည်နာမယ်နော်မလို့လေခွေးရမစောင်းမပြောပါနဲ့တတိရှင်မျက်နှာချင်းဆိုင်ပြောလဲတိတယ်ပြောလိုက်ပါပြောလိုက်ပါဘာလို့လဲပြောတာလဲစောင်းမပြောတာမဟုတ်ကျွန်တော်တို့တွေ့ဦးတဲ့မိန်းမတွေနဲ့ပတ်သက်ပြီးတော့အတွေ့အကြုံတိတိကျကျ plan နဲ့လွတ်လွတ်လပ်လပ်ဆွေးနွေးနေကြတာပြောရတယ်ဘာမှမဆိုင်ဘူးရှင်းစရာကောင်းတာဟဲ့မိန်းမတွေရှေ့ကြတယ်မခောက်တဲ့ကြောင်လေးတော့အမီရောကောက်လို့မိန်းမတွေကိုယ်ကမိန်းမအတင်းနဲ့တောက်ရှိရှိတော့အဲ့လောက်နားနေအောင်ခင်ဗျာကြုံမိန်းမဟာစဉ်းစားလေကိုကြီးဖိအားမှဆွတ်တောင်းလိုက်ဒီရောက်ဒီရနဲ့ဒီရောက်ဒီအာကြားစီပါရဲ့ဘာမှမဟုတ်ဘူးနွားတို့တောက်လိုက်နွားတို့တောက်လိုက်ခင်ဗျားတို့မရည်ရပါဘူးလို့ပြောပြီးပြီလေဗျာမဟုတ်မနာနဲ့ပေါ့ဗျာအမဒီမှာဒီနေ့မနေ့ကတတုတ်ကိုကြက်သေးရင်မရှိတာပဲနော်ဟာရှင်တို့ကလေကော့ကိုတိတ်ပြီးအစွမ်းစားရှိတော့ထင်မနေနဲ့ကျမတို့ main ကလေးတွေမှာလဲလေကိုပိုင်းရေချင်းနေကိုပိုင်းညံညံတွေးတွေသူများတဲ့ပါလာတွေရှိတယ်ကိုဖြစ်ချင်တာမဖြစ်ချင်အောင်လုပ်နိုင်တဲ့အစွမ်းစားတွေရှိတယ်ဆိုရှင်ပြင်းပြင်းမှထားလိုက်ရှင်နဲ့ခေလေကဘာပါတော့မြန်မာပြည်ပါပါမိန်းမတွေထိတ်တန်းရောက်တဲ့ရှင်သဘောပါထိတ်တန်းရောက်ထိတ်လို့သာခေါ်တာလေကိုတွေရ main ကလေးတွေရနော်နည်းနည်းပိုသားရယ်ဆိုပြီးတော့တိတိတင်တင်ရှောက်ပြောမနေပါနဲ့ဗျာခင်ဗျားတို့ထိတ်တန်းရောက်တဲ့မိန်းမဆိုတာရှိကျင်တော့ရှိနိုင်တယ်ဗျာတရားမှာတယောက်ကထောင်မှာတယောက်တသောမှာတယောက်တသိန်းမှာတယောက်တသမ်းမှာတယောက်ရှိရင်လည်းရှိမှာပေါ့ဗျာနော်ဒါပေမဲ့ထိတ်တန်းရောက်တဲ့ယောက်ျားနဲ့ထိတ်တန်းရောက်တဲ့မိန်းမနဲ့အချိုးအစညီမြလေးချလိုက်တဲ့ခါကျရင်ယောက်ျားလေးတွေပူတာတယ်အဲ့ဒါတော့ခင်ဗျားမမြင်နိုင်ဘူးဘာနဲ့အလားတူတယ်ဆိုတော့ကော်ပီဘုတ်ထဲမှာပါတယ်ကော်ပီတုတ်လေးတွေပေါ့ဗျာနော်အဲ့ဒါမှာကန်စားမဲ့၁၀သိန်းနဲ့ကန်စားမဲ့ပါတယ်ဒါပေမဲ့အထုတိုင်းမှာမပေါ့ဘူးလေအထုတသိန်းမှာပါတစ်ထုပ်လောက်ပါတာဗျာမန်တက်နေသားမှလည်းဗျာဒီမှာတသိန်းမှာပဲတစ်ထုပ်ပါတသားမှာပဲတစ်ထုပ်ပါလောလောဆယ်ရှင်းပါတယ်ဆိုတော့ဝင်ခံလိုက်ပြီလေဟုတ်ပြန်မလားလဲဆိုတော့ပြောတာအခုပဲပြပြရှင်းပါတယ်ဆိုဝင်ခံလိုက်ပြီတာဒီမှာရှင်းလို့ယောက်ျားတယ်လေဘလောက်မရောမလဲဖြစ်ပြီးတော့ကျမတို့မိမတွေဘလောက်စွန့်ထက်တယ်ဆိုတော့ရှင်းကိုကျမဇာတ်လမ်းလေးတစ်ပုဒ်ပြပြရှင်းနားထောင်လိုက်ကဲပြပြလိုက်ပြပြလိုက်ပြောပြလိုက်ဆမ်းပါတတိကြီးရဲ့နာမည်ကဦးအောင်မောင်တဲ့လူလက်ပိုင်းတော့ပဲရှိသေးတယ်ချမ်းသာတာတော့ကြည်ကြည်တက်ပဲကံသာရွာရဲ့မျက်နှာဖုံးတတိတူကြီးပေါ့ငွေရှာတော်သလိုကစီနီကလည်းရမ်းနေသူ့အိတ်ထဲရောက်သွားတဲ့ငွေကလွလွနဲ့အပြင်းပြန်မထွက်တတ်ဘူးဟာကျော်ဟိုတနေ့ကငါ့ချန်နယ်ရဲ့တည်သီးကြီးရှောင်းရတယ်ပတ်စံဘာဟိုဒီလုံနေရလေဟမ်ကိုယ်တည်းကရွာတဲ့လူကြီးငါချန်တဲ့တတိလောင်ဝဲရမလားအဲ့ပတ်စံနေတော့ဘူးစရာအဲ့ဒါကသူတို့စားဖို့လာခူးကြတာဆရာကြောင်းလိုက်တာဘာဒီဘင်းနဲ့သူတို့ဘိုးတွေဘင်းရေဘင်းနေစိုက်လာတဲ့ဘင်းတွေမဟုတ်ဘူးနော်စားရင်စိုက်ပေါ့ကွာတမန်ရောက်နော်နော်ငါချန်တဲ့ကဘယ်အပြစ်စီးမှအလကားမပေးနဲ့ကွာငါမကြိုက်ဘူးဟုတ်ကဲ့တတိဥအောင်မောင်ကအရင်ချမ်းသာတဲ့ခါကျတော့ပြိုတိုင်းကြိုက်တဲ့နှင်းစီခံဖြစ်နေတော့တာပေါ့ဆရာအခိုင်းနေအာကဘဇလူပြည့်ကျွတ်နှက်လိုက်တာကွာအခ
ข้าอย่าเต้นมุ้ยตะกูมุ้ยมาบ่เสียมณียามาไว้ให้ได้ชวยพูเล็บแช่อึหึโอ้ไอ้เล็บแช่ห่อเดี๋ยวเปียกตัวก้มอย่ามะม้วยลุปิดไปสิฮ่าเตะไม้เตะก่อมั้ยเล็บแช่จ้อซามะม้วยเปลี่ยนหล่นลุยะดิกว่าไม่ต้องเยอะจ้อไม่ต้องเลยซีรีแน่นี่ล่ะเสียเยดีไอ้มาตาดิไอ้ชิมะชิเยลุอ่ะတော့ဒီလိုကိစ္စမျိုး तू อ่ะစိတ်မှာမဟုတ်เสียเยအဲ့ဒီအချိန်မှာဘယ်ရောက်မှာမဟုတ်လို့ဆရာလာကျူမေပြောလိုက်လို့ပါလေအေးရှိမှနှီးစီကြီးကိုဖြစ်သွားကြတယ်အဲ့ဒီတည်းကပါလေကြိုက်တဲ့အယောင်ဆရာရွေးပြီးခူးလိုက်လို့ဆရာဟာတမန်ရောမိန်းမဆိုတာမျိုးကနော်ရုပ်ရည်ချောမောလှပပြန်တော့လေဥစ္စာဒနာမပြည့်စုံဥစ္စာဒနာပြည့်စုံပြန်တော့လေမင်းပေါ့စိုးပေါ့အထီကိုမထီရောက်ဘူးနော်ငါအဲ့လိုသုံးသုံးဖက်မျိုးပြည့်စုံတဲ့မိန်းမမျိုးဘူးမှငါလူကျင်တာဆရာတို့ကတဲမြင့်နေဘူးဟာတာမန်နဲ့ပူတဲ့မိန်းမတော့ကတော့ဘာလို့မှလဲကွာအဲ့ဒါဆိုတော့ဆရာဘိုးဘွားကြားလာတယ်ဘိုးကြားရွှေဘူးကပဲဆရာရတော့ပါဆရာဒီမှာမင်းတို့လူဘိန်းနေတာပြောတယ်နော်လက်ခုပ်ဆိုတာလက်နှစ်ဘက်တီးမှပြည်လားတဲ့ငါတို့ကလက်နှစ်ဘက်တီးဖို့မလိုဘူးလက်နှစ်ဘက်နဲ့အတန်ပြည်တယ်တွေ့လားဟောအဲ့ဒါဆရာလက်တစ်ဘက်နဲ့ပြီးတာပေါ့ဟေ့ဘောဟောဟောငါမူချောတော့တယ်လည်းပြီးတယ်ဟာဟဲ့ခင်ကြီးလည်းမစင်သေးဘူးလားစင်ရစိုးလည်းမရှိပါဘူးအေးဟမ်စစ်စစ်ဘာလဲယောက်ျားယူရင်ကောင်းမလားလို့ဟာဒီဘွားယောက်ျားရေမယူစမ်းပါနဲ့ဟာမူတဲ့သူနဲ့ယူတဲ့သူနဲ့အေးမမူလို့ရှိလို့ရှင်လေဟိုယူနေတယ်လေပူအကောင်မရှိရေယောက်ျားကြီးလေဟာတော်တော့မအဲ့ဒီဂျပူလေအယူနေမှုလေငါယူစရာလားဟဲ့အဲ့ဆိုနင်ကဘသူ့ယူမှာလဲယူချင်းယူရင်လေငါကလေဟိုဘက်ယွာတတိကြီးဦးအောင်မောင်ကိုယူမှာဦးအောင်မောင်ကိုမလေးဟဲ့နေအဲ့ဒီဦးအောင်မောင်ကိုလိုချင်တယ်လေတကြီးသမီးသထေးသမီးတပုံကြီးအဲ့ဒီဦးအောင်မောင်ကလေသူ့ကိုသူနှလုံးနေလေးဟပ်ပြီးတော့ဘယ်မင်းမမသူ့နဲ့တူရထနေထင်တာမဟုတ်ဘူးနေ့လို့သူစင်းရဲမောင်ယူမလားဩသူ့သဘောနဲ့သူဆိုလို့ရှိရင်တော့ငါ့ကိုယူမလားဟဲ့ဒါပေမဲ့ तू ကငါ့ကိုလိုလိုချင်ချင်နဲ့လက်ထက်ချင်တော့ငါလို့ရမှာပေါ့ဟမ်လိုလို့မလားဟဲ့ဟင်အဲ့ဒါနေ့ကူကြီးအများကြီးလိုရဲနော်စိမ့်စိမ့်မနေ့ကူကြီးမလာပြောငါ့ကူကြီးဟင်ได้ละมาอีแล้วไม่ชอบด่าจ้ะတော့လေဟိုလမ်းဆုံးတာအသားမကြောက်ဖြစ်နေတာအမတော်ရိစီမှာလမ်းမလျှောက်ရဘူးမင်းတို့လောကမှာလမ်းလျှောက်ရတယ်ဆိုတော့ကြောက်ဟိုကျေးဇူးတင်ပါတယ်เนาะကုညီတာပေါ်လိုက်ပါဦးဟုတ်နေပါခင်ဗျဟိုခုနကအမကြီးပြောလိုက်တဲ့စကားတော်တော်လေးကိုထူးဆန်းနေတယ်ဟိုအမကြီးကဘယ်ရလဲမင်းကစိတ်ကောင်းရှိတဲ့သူဆိုတော့အမတော်ကပြော့ပြရမှာပေါ့မင်းဟာပမာန်လိုလိုနေရမယ်လို့မဟုတ်ဘူးမင်းရဲ့ကံတရားကိုမမီးနေရတယ်မင်းမှာစစ်မှန်တဲ့ပါရမီဖြစ်ပေပူဇော်ရှင်အစ်စ်ကိုသာတွေ့မင်းဟာဒီထက်မကဘုံတခိုးတွေပုံမှုတိုးွားလာလိမ့်မယ်ဒါပေမဲ့မင်းရဲ့ပူဇော်ပဲအစ်စ်မှန်ကိုတွေ့ဖို့ဆိုတာမင်းရဲ့ကိုကျင့်သီလသမာဓိပြုစင်ဖို့လိုတယ်โอ้อมัยอ่ะชื่อเป็ดกันเดียวโจติมิตีได้เหรอล่ะโหอะแล้วสอจนเนเน่เลยฮ้อไปบ่าล่ะยาลุโลกะเยซีเมมาลุริหาโคเยกันเดียวโจติตีขึ้นบ่ရှိอูไอ้อะตั่วอม่ารัวแลเปียวขึ้นบ่ရှိบ่าถ้าบิเมเมี้ยอ่ะไส้ก้องสิตนาก้องชื่อเยตูဖြစ်แต่ด้วยอม่ารัวมี้โอเล็ดส่องตูนี่แหเมမောင်ကြီးကတော်တော်သနာဆရာကောင်းတာပဲဒီဘဝမှာစိတ်ရင်းစည်နာကောင်းနေတယ်အရှင်ဘဝကတီလာမထူစင်ခဲ့လို့ကိုပစ္စည်းကိုပြန်တွေ့တာတော့မှမမှန်ဖြစ်ဘူးဖြစ်နေတယ်ဘာလိုက်ပါအောင်မင်းဟုတ်မဟုတ်ဝိုင်းဘယ်ရတော့မလဲမာဤကိုရကိုကိုမပြန်ခင်မှာတွေ့စရာရှိတဲ့လူနဲ့တော့တွေ့ရအောင်ဒီအမျိုးသမီးကြီးကတော်တော်ထူးဆန်းလာ။ရှင်ရဲ့စကြည်။အေး။ဘာလို့လဲစကားပြောနေ။ဟောဟိုမိမဝါဝါကြီးလေ။ယောဂီဝိဆိုရင်းနဲ့အဲ့ဒီမရှိပါဘူး။
妹妹今天嘛可是俺娘家那边，姑姑是两个在那边呀，阿妈姨妈姨说。哎，我叫你为什么呢？蚂蚁的。辛苦。哎，哈，辛苦。哈，哈，哭了哭呗。刘某不挂药，不顾外皮啊。那个来给苏兰姐哦。对了，看见没？这都爬标价了是吧？刚，这是多少钱标？妈罗，阿妈罗，你妈罗，妈今年出来爬哪里？阿妈罗嘛，爬进丹尼里面，你妈罗也哭啥了？阿哭起一天，难免我们也难不起呢。都也老爸睡觉。地拉没生气了，你妈了哇？都也菩萨呗，蛮是吧？没你那样骗你。哎，大叔老先，都也老把身体变多嘛的哩，你妈了也不话嘛，不愿嘛，你那嘛不弄？都也没干嘛嘞，他老家了嘛，啊，见地拉生气的了，我们也得适当适度嘛的，你妈了也不话嘛，你那嘛。你妈喽，掉车他干嘛？妈喽，谁没瞧过？我把皮都来黑妈喽，我把皮也买来。你妈喽，妈生你血的味，这不应该，明天掉车买啦。哎，这他们不把那妈喽耶，地方弄哪里？你妈喽，都是些马吊，路边泥渣嘛啦。你妈喽，一年的家不带地家嘛，咱老水房、煤房、水煤机地上、煤煤机地上的放大的嘛，这路嘛里老把世界上的那家不阿妈喽耶。มันได้การออกมาเนี่ยมาเราเย่ผู้ชายเป็นเนี่ยซีรีส์ผมมาตุ้ยเกลี่ยดีเลยตัวตีลามันเส้นเจดีอยู่เว้ยอ๋อมาเราอ่ะตัวสมานแล้วหนุ่มมือมันไปเขียวไรเปลี่ยวเกลี่ยเผาเนี่ยเราเย่หนุ่มเด็กเปลี่ยวเกลี่ยไปได้ไหมตัวล้อบาสีดีตั้งไหนเสียเสียเปล่าเลยตีเฮ้ยมาดูที่กี่สาวปูวิตีจาต้องสงสารไหมโอ้เป็นไม่ดีบอกว่าอตาลีใช่มะน่ารู้เลยมะความเมียเลยฮะคุณบ่แกเท่าไหร่แกเท่าไหร่เนี่ยเดี๋ยวจะบอกนะพ่อตอนนี้กูอันนี้เองเนี่ยมะพาไปด้วยเลยไอ้เองเนี่ยมาดิอู้แล้วแค่มาหมดท้ายอ่ะใช่หรือไม่ใช่เว้ยเฮ้ย
ี่ดีดูเอาไปเลยยะโอ้โน่นอกดอกบาดิดิน้องดอกจอกเค้จอกเค้อ่ะจอกเค้นี่มันดูอะยาวๆมูสมเล่นเนี่ยอ่ะเฮ้ฮ่าเราสู้จอกดอกมาเนี่ยดีป่ะโอ้น้องๆๆโอ้ว่ามาอาชาวี่ตาชมอ๋อชี้ดิทําดีป่ะโอ้ดีนี่แต่มาชี้สิเนาะนี่ก็เลยว่าๆอะตอกสอสุยมะจีดีทองดูล่ะน้องดอกบาดิดิเนี่ยน้องดอกว้ายๆอะว่ายาววายๆดีดูครับพี่อ่ะฮะๆๆไอ้หมอยายเว้ยฮ่าแล้วไม่ได้ฮ่าก็มาเทนได้ขึ้นนี่คลีสุดแล้วกว่ายูดาเนี่ยผิวซินเนี่ยอะจังอาชีพอาชีพได้อํามาได้ดูเมียนลาขึ้นเลยเป้โอ้ทําตะมีเลยเห็นเป็นมาแล้วพี่คลียีเกจ้องหัวจุเลยกว่าจีจีจ้องหัวจุอ๋อไอ้ยีเกจ้องสุดแล้วคลีช้องสู้มาบ่กูยีเบ็ดได้เลยยีเบ็ดได้ยีเบ็ดได้คือตะๆยีว่าตะนะเป็นแม่นี่ไปไหนพี่มาบ้านพี่มาไปคันนี้ไปชัดเต็มไปเลยอ่ะเอ้ยมาค่ะโอ้ยลาพี่นะคะนี่ลาพี่ตะมีมาบ้านมาได้ชัดอยู่ไหนล่ะชัดอยู่แกนี่ตัวเล็กอ่ะตัวอ่ะแต่มาแต่ตัวเล็กตะมีเลวห้ามพี่อ๋อชีไปได้ชีไปได้นี่ๆโอ้ตะเคียนอะไรก็ซื้อหน่อยเหรอเออใช่มั้ยมาบ้านเราเลยมานี่อยู่ดิโอ้ชีได้มาหมดแล้วผมจุ๋ยมาเยอะตอนนู้นก็ซะโอ้ตุ้ยนิ้วนิ้วน้ำค้างใช่ไหมไอ้ดิคุณนี่ดูหลุมนี้หนูเชื่อเลยดิคุณเปลี่ยนอะไรมาเชื่อเนาะตะมีเลยนะตีชาเปลี่ยนเนาะตะมีเอาทำแบบโอ้ทำเป็นแม่ตุ้ยตุ้ยตุ้ยซะเอามีชีวิตชีวิตซะคือเราเชื่อทีเดียวเอ๊ะน้ำเลยไม่ไปทานเลยนะมีบาปช่วยแม่เลยมาเค้นจิ้วนะตะเทียนหัวมาแล้วเท่ากับลายตองยันนี่แหละฮะก็ไม่ผ่านด้วยอะไรเนี่ยผ่านด้วยอะไรเปลี่ยนเบี้ยวซะเปลี่ยนเบี้ยวซะอ๋อมาขึ้นอยู่แล้วแท้พ่อเด้ดูว่าเลยแท้อู่อ่ะมองฮะเราป้องกันอะไรช่องไม่ปล่อยเนี่ยเนาะป้องกันอะไรช่องไม่ปล่อยเนี่ยตะเทียอู่อ่ะมองดูจิ๊ดๆแต่ช้ําตาแต่ตะเทียอ่ะขึ้นจี้หลูซินเยดูมองฮะอยู่เนี่ยล่ะอะเราไม่ติดตามมาเดี๋ยวแต่มงคลพ่อเช็ดเนี่ยจิ๊ดมาซีซั่นนี่พี่ตั้วบีเปียวจ้ะฮะฮะเราไม่ได้แค่เปล่าเนาะแต่แค่เปล่าเนาะน้องมะล่ะฮะเอาวะเลยกูแต่เลยกูว่ามีขึ้นจี้ฮะอย่าซะเลยนะกูเสียเฮ้ยเตียมาหมดสิโคตรดีกว่ามันน่ะก็เลยเตียมาบีบีเสียเลยเสียอาจารย์นี่เตียมาหน่อยมั้ยสมมุติเสียเอาไปฉีกออกมาป้อแชนเนสิแม่นี่ล่ะชอบอภิวไม่ผิดหูมิ้นตีตาเลยกว่างาอีหนองจ๋าตะละจ๋องฮะอู้เฉยนี่งาไม่ว่าไปเนี่ยดีสวยบုံนูมวยบုံนูพี่รอดีสวยมจีดีดอกอ๋อสวยมจีดีดอกบ่เปล่ามจีซี่ก็ไม่ตุ่ยอ่ะดิกว่าอะล่ะบาแท้สู้แม่ตีละตมาดีดิไม่ผิวสินเตี้ยผู้สวยเด็กเป๋เป๋กว่าเออเฉยพี่จิ้มมาเพิ่นตอฮะบ่ตาเลยก็บ่ตาเลยแกตื่นได้มะล่ะแม่มาเนี่ยไม่ရှိอูหลุပြောจင်ดีล่ะลุลเลกูกูกัดลุเมียเนี่ยตะเทยอยู่ตองมาโตดูมาเลยอ่ะตาลีเต้งไปไล่ไหนน่ะลีตะโบป่าယောက်ျားတွေเนี่ยတုံးလိုက်တာเนาะအိုင်ရောအိုင်ရောလောဘကြီးอ่ะโอ้ခံပေါ့ခံပါလားတင်းတင်းဒါမှညံကောင်းတော့မဟုတ်ဘူးညစ်ပတ်တာညစ်ပတ်တာဘာလို့เนาะအဲ့ဒါခလေးခွက်ဒီခလေးခွက်ဒီဘလို့ပဲနိုင်နာနိုင်နာပဲလေလေဟောယောက်ျားတွေကမိန်းမတွေကိုဘလို့အဆင်ရှိအနိုင်ယူတလဲဆိုတာတို့ပြောပြเนาะပြီးပါယောက်ျားတွေမိန်းမဘသူညံရင်ตาတယ်တော့ပေါ့ဆွဖက်တာအမိန်နေအမငါပြောကြည့်လိုက်လေရင်းနဲ့ပေါ်လာပေါ့ဟာညားလေကဲဒီလေအကိုတို့အမျိုးသားတူတရံလို့ရဂုံတိုက်ခါကြီးမြင်မဖို့အတွက်ငါကြီးလေးကိုတာဝန်ပေးလိုက်ပြီအကိုနော်ဒီလိုပြကို့နားလေဟာကို့မေကိုဘယ်လောက်ချစ်တယ်ဆိုတာမင်းတည်ပါဘာဘူဘူလို့ဒီကိုစူးစမ်းရင်းရုံးတယ်ဆိုတာမင်းနဲ့တူဘဝခရီးပြောပြီးဖြစ်တယ်ဆိုတာကို့နားလေဘာမမှုပါလေနော်နေနေကြကိုတွေ့ကြကြော်ကွာအာယုံတော့ဆက်ကိစ္စနေပေါ်လာလို့ကိုယ်
လာမယ်ဆိုရင်ဖုန်းလေးပါလေကြိုးစက်ပါလားကိုရဲ့ဘော့စီကိုလာဖို့ရှူမြဖုန်းဆက်အောင်ပါလားဟင်ကိုထောင်ဘော့ချစ်သူစီကိုကိုလာတာလေအဲ့ဒါရှူမြအပတ်မဲ့ယူအောင်ပါလားကိုထောင်ဟောဟိုအပတ်မဲ့ယူရမယ်လို့တော့မဆိုလိုပါဘူးအဲ့ဒါဆိုလေဘာမှပြောမနေရရှူမြကိုရှော့ပင်းထွက်ဖို့လိုက်ဖို့ပေးဟာအဲ့ဒါတော့မဖြစ်ဘူးခရက်နေပေါ်မိနေထားတော့အရေးကြီးဘူးကိုကလည်းလေဘော့ချစ်သူဘာမှအချိန်မပေးဘူးဒီလိုရှူမြဘယ်လိုလဲအားကျွန်တော်တို့တွေ့ပြီးချစ်လာကြတာပေါ့မိဘတွေကအတင်းအကျပ်စီစဉ်ပြီးလို့ဆက်ဆက်တော်ပြန်ကြတာဟောဒီဆက်ဆက်ပြီးရင်နောက်ပိုင်းမှာကိုယ်စိတ်ကလည်းဟိုပြောင်းလဲလာပြီးတော့မင်းတို့တဖြည်းဖြည်းနဲ့တော့ချစ်လာမှာပေါ့ဟမ်အဲဆိုရင်ဂျင်းနဲ့တဲရှင်ဘင်းထပ်လိုက်ပေါ့ဆိုပြီးတော့လမ်းမကူပြရစေအခုထိုင်နေမိတရားအရင်ရေးကြည့်လို့နော်ကိုယ့်ကိုထွက်လိုက်ပါကွာလားကွာလေကားပေါင်းကတယောက်ပဲပြရကားရအရင်ဟန်ချက်တော့ဆွင့်ပြပါလေကွာလေထဲမှာကြီးကားမဟုတ်ဘူးသူဆိုမယ်လည်းမဟုတ်ဘူးလေဆောက်ပါကွာအစီမရှိဘူးဆွေးဝေးရမှာထိုင်လိုက်ပါမယ်ပြောရဆွေးဝေးမှာတော့ Facebook မှာတင်ပေးကြပါဟုတ်ပြီလားနော်သူ shopping ထွက်ပြီလေအေးကိုပြန်လိုက်ဖို့ပြန်နော်ဟိုဘယ်နေပြန်ပါလဲမနေ့ပြန်ဘယ်နေ့ဖုန်းဆက်လိုက်မယ်နော်โอเคအစဘဘတာပြီနော်ငယ်ကြီးကတော်တော်လွန်နေနော်ကျမတခါတလေလေးရှော့ပြေးသွားခြင်းလို့လာခေါ်ရအောင်ညရဆင်ညင်းလို့တဲ့သူအဲ့လိုညင်းလို့တာတခါလည်းမကောင်းနှစ်ခါလည်းမကောင်းအများရောညင်းလို့နေတော့တာပဲဟုတ်ပါဘူးအစီဝေးရှိတယ်အစီဝေးရှိစလဲဘယ်နေလိုက်ဖို့ပဲတေချာပြောပါလားအခုဖဲကြီးလိုက်ဖို့ပါလဲဆိုမနေ့ကကျမဖုန်းဆက်မယ်တဲ့ဟင်မယုံရင်ရှင်းတယ်မလားလောင်းလားသူမနေ့ကဘယ်မှဖုန်းဆက်စီရအောင်ကျမဝါကဲဆိုတော့ဒီလိုမချစ်တဲ့တူနေတယ်အဲ့လိုမဟုတ်ဘူးကျွန်တော်တို့ဒီမှာပါလေ။ဒီကမှာကစားလို့ပါရှင်။ဒီကမှာကစားလို့ပါ။ကျွန်တော်ကားမမတော်ဘူးနော်။ဟိုနေ့ဟိုအရှိမူဒေသားကျင်နေ၊ကားသားကျင်နေ။ဘာလို့ရှင်လဲ။ဟိုကြိုက်တာပြော။ကျွန်တော်လိုက်ဖို့လို့နော်။ညပေါ်ထုတ်ဒီရောရလာ။ဟိုရပါဗျာ။ကျွန်တော်လူပဲဗျာ။အိမ်မှာကျွန်တော်ဖျော်နေလူမှမရှိဘူးနော်။ဟိုကြိုက်တာပြောနော်။ဟာ။အဲ့ဆိုလေပြီးရော။တော်မယ်။ဟယ်လိုအခုလားခက်တာပဲကိုရဲရှူမြင်မအားသေးဘူးဟိုအရေးကြီးကိစ္စလေးရှိနေလို့ဒီနေ့ဟိုဒီနေ့တော့မတွေ့နိုင်တော့ဘူးကိုရဲမနေ့ပြန်လာမနေ့ပြန်လဲမသေးကြသေးဘူးကိုရဲ sorry တော့ကိုဟုတ်ဒါပဲနော်ဟယ်လိုဟယ်လိုပါပါပြန်ခါရိုင်းကောင်းပါကဲပြောပါဦးကူပီရဲ့ကြေကျုံစာပြူလေကျွန်တော်ဟမ်ဒါလုံးဝမဖြစ်တဲ့ကိစ္စတွေလားကျွန်တော်ပတ်ဝန်းကျင်ကျွန်တော်အတိုင်းဝဲကြပါကျွန်တော်မျက်နှာကမာတွတ်ထားရမယ်ဆက်လိုက်တာဗျာဆက်လိုက်တာတိုင်းရင်အန်ဒီတောင်းလာမှာလေနော်ဟိုခွေးမှရှိမင်းခွေးဆက်ခင်းသွားရတယ်လို့လူကြားလို့မှမကောင်းစိတ်ဆက်ထားတဲ့လူရှိရဲ့သားနဲ့လူနောက်လိုက်ပြေးသွားရတယ်လို့လိုက်ပြည့်ရဲ့လူကလည်းတခြားလူမဟုတ်ဘူးမောင်ခတ်မောင်ရဲ့မန်နေဂျာနဲ့မှလိုက်ပြရတယ်လို့ရှက်လိုက်တာရှက်လိုက်တာကျုပ်ကတော့ဘာပြောရမှန်းမသိတော့ပါဘူးဗျာခင်ဗျားတို့ကျေးဇူးတွေကြောင့်ကျုပ်တို့လုပ်ငန်းတွေတိုးချက်လာနိုင်ခဲ့အောင်မြင်ခဲ့တယ်ဆိုတာအမှန်ပါအဲလူငယ်တွေကိစ္စမှာခင်ဗျားသမီးရကျုပ်ညီကိုသဘောကျလိုချင်ပါပဲဆိုလို့ကျုပ်ရဲ့ညီမချစ်သူရှိတာသိရသားနဲ့ညီလေးရဲ့ကျေးဇူးရှင်အပေါ်မှာကျေးဇူးသိတတ်တာကျေးဇူးဆိုင်ရောက်ပါလေလို့ကျုပ်ကပြောလို့ကျုံညီမိရခေါင်းငုံပြီးတော့ရင်နာနာနဲ့လက်ခံခဲ့။အဒီအကြောင်းတွေဘာကြောင့်ခုမှပြန်ပြောရလဲဆိုအဲ့ဒီအချိန်လုံးကပြောခဲ့ခမရနဲ့ခမရသမီးစိတ်အနောက်ရှက်ဖြစ်မှာဆိုလို့အဲကျုပ်တို့ဘက်ကစညင်းခဲ့ရင်လေခမရတို့သမီးရှင်နေအနေနဲ့အရှိတ်ရမှာဆိုလို့တမင်ကိုမျိုးသိမ့်ခဲ့ရ။ကိုရဲ့အဲ့ဒါပြန်ပြောမနေပါနဲ့တော့ဗျာအဟောင်းနေရအတိတ်ပြန်ဖြစ်ပါလေ။ဟိုကျွန်တော်တို့ကအဲ့ဒီကိုလာပြီးအပြစ်တင်နေရတယ်မဟုတ်ဘူးကျွန်တော်ပုံမှန်ကျွန်တော်အတိုင်းမှာကျွန်တော်ရှက်လို့လာပြီးရင်ဖွင့်မိတာပါ
အခုဆိုရင်စုမကြီးဟာသူ့ဘဝနဲ့သူ့ရွေးချယ်မှုနဲ့သူလမ်းသူလျှောက်သွားပါပြီ။သူလည်းကလေးတယောက်မှမဟုတ်တော့ကျွန်တော်တို့ရဲ့အဖြစ်ကငိုတဲ့ရမှာမခိုင်မြဲခဲ့တော့ဂျားလီတိုးတာနဲ့ရိုင်နဲ့ပြိုလဲပြက်စီးသွားတာမဆက်ပါဘူးခါ။ထားလိုက်ပါတော့ကျွန်တော်တိုင်းကျွန်တော်ကံလို့ပဲကျွန်တော်ယူဆပါမယ်။ဟုတ်ပါတယ်ပါရဲ့။အန်နီနေနေရတယ်လေ။ဖြစ်ပြီးသားကိစ္စတွေကိုပြန်ပြင်လို့မရဘူးဆိုတာသိပါတယ်။ပါရဲ့သဘောထားကြီးမှုတွေကိုလည်းအန်နီလေးစားပါတယ်။အန်နီရဲ့ပါရဲ့လေးလာဖြစ်လိုက်ပါတော့ပါရဲ့။ပါရဲ့နင့်နာမှုအတွက်လေ။ဟုတ်အန်နီဘာလို့ပြရမလဲ။ပါကြိုက်တာတောင်းဆိုလေ။အန်နီလည်းရောပြပါမယ်။တငယ်ချင်းခံပါမင်းတော့သစ္စာရှိတဲ့တငယ်ချင်းဆိုပြီးခွင့်မလုပ်ပါနဲ့ကွာ။ဒါပေမဲ့ဒီစာလေးကိုတော့စုံအောင်ပတ်ကြည့်ပေးပါလို့။ငါမြစ်တာရက်ခံပါ့။တကယ်တမ်းကျတော့မင်းရှုမြင်ကိုမချစ်မနစ်တဲ့ပဲလူကြီးတွေစီစဉ်လို့မြင်လို့မရတဲ့အကြောင်းတရားတွေရောက်လက်ခံခဲ့ရတယ်ဆိုတော့မင်းရောငါတည်ထားပြီးသားပြီ။ရှုမြင်နဲ့ငါနဲ့အတူသွားသွားလာလာနေရတယ်။ငါသူ့ကိုမြစ်တာတောက်တာမိတယ်ตัวเลยน่ะป่ะตั้งสินผิดตัวมั้ยอะเจ้าเรารู้เหมี่ยวรู้กูรู้ซ้อมเพลละจ้ะไอ้นี่ด้วยมิ้วมานูญุต้อมมาตังเงินจริงติสาโอเคถ้าเปล่าไล่ด่ากูเหยเปล่าไล่ด่ากูรู้เนี่ยเอาเหยนาจินเป็นแม้งแก่อะไรเย็ดกูซ้อมตัวบ่ไปถูกต้องเนาะมึงกูเหยโอ้มะม่าลิกูสิ่งဝင်ซ่าเด้โอ้กูละแท่ฉินเด้โหลပြောလိုက်တော့มาฉิเลียกางโหลิอ้าโมโจปิดชะไล่ตุโหลเวกูฉิตะลุเนี่ยตะตะลุโหยาบาบิซุปิ๊ดโหลิฉิเลมางูไล่ยาละยังแม้ติล่ะอ๋อฉิเลียละไอ้ดิกิซาโกกูจูซาบิผีชิมามั้ยสิเอท้าบาโหลมาท้าเยละอ้ากูฮะละกูฉิตะลุเนี่ยตะตะลุโหยาแม้เกษาลิบลูลุสิเอท้าနိုင်มาละฉิเลมาเพียงลิตะญามาเอ้ยโหลไม่เปียวกูตุกาละเนาะไต่ไต่ซะซะกูฉิเนเดะหลูมากูมาตะโบจาเรโหลပြီးတော့မမသမီးရင်ဟုတ်ချစ်လေးကမွေးစားသမီးလေးကိုဘက်ကဘာမှကိုမတောင်းဆိုရတာအဲတုန်းကပြန်လေချစ်လေးလေးကိုကိုတော့တက်သေးချင်တယ်သိလားအဲဒါကြောင့်ကိုပြောခဲ့တာဗောဒီလိုကိစ္စမျိုးဆိုတာသွေးပူဖြည့်ရှင်းလို့မရဘူးနော်ပညာသားပေါ့ဖြည့်ရှင်းမှရမှာအဲတုန်းကသာကိုကချစ်လေးပြောသလိုမျိုးသွေးဆိုပြီးတော့ကျွန်တော်မှချစ်သူရှိပါတယ်ကျွန်တော်ချစ်သူပဲကျွန်တော်လက်ထက်ချင်ပါတယ်လို့ထားလုပ်လိုက်ရင်ကျေးဇူးရှင်ကိုစော်ကားရလေရောက်ရှုမကြီးကိုအချက်ခွဲရလေရောက်မယ်ဒီကြားထဲမှာချီလေးကကိုယ့်ဘက်ကိုပါလာပြီးကိုယ့်နောက်ကိုလိုက်လာခဲ့မယ်ဆိုရင်ချီလေးပါဝင်ချီလေးအတိုင်းဝဲမှာကဲ့ရဲ့ပြစ်တယ်တော့ခံရမှာပေါ့ဟုတ်ပါတယ်ကိုရဲ့အဲ့တော့လည်းလေကိုယ့်ကိုချစ်တဲ့စိတ်နဲ့ချီလေးထူပူပြီးပြောမိပြောပါပြောမိတာပါအဲ့တော့ကိုယ့်ကိုချီလေးတောင်းမှတ်ပါရယ်နော်အခုဆိုလို့ရှိရင်တော့လေကိုရောချီလေးရောအားလုံးအပြစ်မမြင်တော့ဘူးအားလုံးကတော့မှလေကိုယ့်ကိုလေသဘောထားကြီးတဲ့လူတဲ့ဟောချီလေးကိုဆိုလို့ရှိရင်လေလေမွေးစားအမေရဲ့စကားကိုတသွင်းမသိနားထောင်နေသမီးလေးပါလေတခုလေးတားရှိဦးထက်နဲ့ဂိမ့်ဆိုင်တော့ဘူးကိုရဲ့အဲ့ဒါပဲအဲ့ဒါပဲလူစိတ်ဆိုအင်တန်စမ်းချင်တယ်နော်တချို့ကိစ္စတွေမှာသူတို့လူချင်းတာကိုမပေးဘူးဆိုရင်အတိတ်ရှိထူကြတယ်သူတို့လူချင်းတာကိုသူတို့မလူချင်းတဲ့ပုံစံမျိုးနဲ့ပေးလိုက်ရောလူလူရှောင်ကွင်းသွားကြတယ်အဲ့ဒါပဲလူတယောက်ရည်ချင်းဆိုတာကိုလူချင်းတာကိုလည်းရအောင်ယူနိုင်မှာဖြစ်တယ်လို့တပြိုင်တည်းမှာပဲကိုမလူချင်းတာကိုလည်းအများလက်ခံတာနဲ့အောင်ရေးဆိုနိုင်မှာလူတယောက်ရည်ချင်းအဲ့ဒါမှလူတယောက်ရဲ့ IQ ဟုတ်ပါရဲ့ကိုရဲ့ဟုတ်ပါရဲ့ဟုတ်ပါရဲ့ကိုတို့ယောက်ျားလေးတွေကလေမင်းကလေးတွေတဲ့ပုံပြီးအကျူညင့်နေတွေးတောတတ်တယ်စစစင်ညတ်တယ်ဆိုတာကြီးလေးလက်ခံပါပါပြီညင့်နေတွေးတောတတ်တယ်စစစင်ညတ်တယ်ဆိုတာကြီးလေးလက်ခံပါပါပြီကဲအဲ့ဒါပဲအဲ့ဒါပဲယောက်ျားတွေကမိန်းမတွေထက်ကိုကျင်းတဲ့ကြက်ထဲရောက်ရင်ပို့ပြီးဆွမ်းဆောင်တယ်ဆိုတာဒါဖြေပဲအဲ့တော့ယောက်ျားတွေကမိန်းမတွေတည်းပို့ပြီးတော့ညံကောင်းနေညံရင်အစ်စ်နဲ့ပို့မြင့်နေဆိုတာလက်ခံသွားပြီပေါ့ဟုတ်ကဲ့အဖြေပေါ်သွားပြီနော်ဟုတ်ကဲ့ဟာယောက်ျားတွေပို့တော့နေတော့လက်ခံလိုက်တော့နော်โอเคခဏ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 ကြောင်ခဏကြောင်ဟုတ်ပြီရှင်တို့ယောက်ျားတွေကမိန်းမတွေတည်းပို့ပြီးညံကောင်းနေပို့တော့တယ်ဆိုတာကျမလုံးဝလက်မခံနိုင်ဘူးရှင်ဟုတ်မခံနိုင်ခင်ဗျားလေဗျာစီးတယ်အောင်လို့မြင်နေတာတော့မှစင်းချီအောင်ရှာခြင်းနေသေးတယ်ရှာလေနဲ့ပဲလာတော်ပြနေရလေရှင်တို့လက်တွေမှာမမတက်တင်ပြနိုင်တာအဲ့တော့အဲ့တော့ရှင်တို့ကိုကျမစိန်ခေါ်မယ်ဒါပေမဲ့ဒီတိုင်းဆိုတော့ပြင်းစရာကြီးလေအလောင်းစားလေးတစ်ခုတော့ပိုင်ပို့ကောင်းတာပေါ့အဲ့ဒီစိန်ခေါ်ဝဲမှာကျမတို့ရှုံးသွားလို့ရှင်ရှင်တို့ဘုမကျမတို့အထင်သေးမြင်သေးနဲ့ပြောမဆိုမှရှိခဲ့ပါတယ်ဆိုပြီးတော့တောင်းပါမယ်
ကောင်းပြီလေကျို့တို့ကဘလို့တက်တည်ပြရမှာဘလို့တက်တည်ပြရမလဲဆိုတော့ဟိုးမှာတွေ့ဟိုးမှာထိုင်တဲ့မျိုးသမီးတွေ့လားအဲ့ဒီအမျိုးသမီးကြီးစီကလက်စွပ်ကို तू မသိအောင်ရှင်းလို့ယူပြနိုင်အောင်ဘလို့လားဟာဟာလက်စွပ်ကိုယူပြဆိုတာကလည်းရှင်တို့ရဲ့အစွမ်းစာကိုသိအောင်လုပ်ပါပဲရှင်တို့ရအောင်ယူပြီးွားလို့ရှင်နောက်နေ့ကျတော့ပိုင်ရှင်စီကိုတနည်းနည်းနဲ့ရအောင်ပြန်ပို့ပေးရမှာပေါ့ဘလို့လဲဟာညင်းနေလိုက်လားရှင်မဲခုနကပြောခဲ့တယ်လေယောက်ျားတွေရာတဲ့ဂျင်းနေချက်တဲ့ရောက်တဲ့အချိန်မှတောင်းပါတဲ့မိမတွေတဲ့ပို့ပြီးတော့ဆွမ်းဆောင်နိုင်ပါလေဆိုไอ้ดอดีเล็ดสุดเลยโหมะนักขึ้นล้างชอบแต่เฉิงเลอตวินมาเว้ยป่ายရှင်ไม่ติดอ๋อရှင်อยู่ปะเนี่ยถ้าสมมุติရှင်ရှင်รู้ดิเมนคลีดิเนี่ยจมารู้ดิปูตอเลยสอจมารู้ยงจีแล้วเมลักขันเลยเมตะคาดิต้อมมาไล่มั้ยရှင်กาวนี่กาวนี่ไอ้สิงกาวเนี่ยดาเว้ยตู้ปုံซาจิอ่ะเต็มมาเลยไม่ลงได้มั้ยปอๆไม่ลงไหนแล้วดูต้อมมาไล่ปอดูดิต้อมมาแล้วดาเว้ยเลยเกต้อมมามาล่ะเปียวเจ้าคุณนี่เปียวเมียนๆเลยแม่ม่าเลยจาได้มาแล้วกูรู้ว่าโลอ่ะไต่ขาจะไม่คันไหนသူတို့စင်ကုန်လို့ပါကိုကဘွားမခံကိုကိုပြီဟာလေဟာကောင်းပြီခင်ဗျားစိတ်ခေါ်တော့ကျုပ်လက်ခံဒါပေမဲ့ဒီကိစ္စကတိတ်ပြီးတော့လွယ်ကူတဲ့ကိစ္စတော့မဟုတ်ဘူးအစင်မသိရင်ချင်းချင်းလွဲမွားပြီးတော့ကျုပ်တို့ပြဿနာကြီးတက်သွားတယ်ဒီစင်ကုန်ပွဲကြီးမှာเนี่ยลงจีอ่ะมันเลยลงเออชื่ออ่ะบาผิดฉะตะเกลุเนี่ยจุตุบักก็ชုံးตัวเองขะม้ารู้ต้องมาแม้ผิดชုံးตัวได้ด้วยအကိုကြီးကြီးရကလည်းဘာမှမဖြစ်သလိုပါဘူးလားကျွန်တော်မပြရပါလေဗျာဘာပြရမလားကျွန်မလေးတညာလုံးမအိမ်ပြန်စဉ်းစားတော့ဘာလို့မှအဖြစ်မထွက်သေးဘူးဗျာဟာအဲ့တော့ကျွန်တော်ခံစားနေရလားမခံစားလို့မရဘူးလေဒီမှာခေါင်းတွေမိတောက်နေပြီကွန်ပျူတာရင်ဆိုင်ထားလိုက်ဟိုအမျိုးသမီးတွေကိုနိုင်ပြီလို့သာသဘောထားလိုက်ဗျာခဏတော့မလို့လို့ဘူးဩကျုပ်တယောက်တည်းလှုပ်ရှားပြမယ်ခမဲတို့နှစ်ယောက်ကမလန်းမကန့်နေပြီးတော့ကျုပ်လှုပ်ရှားသမီးကိုမျက်ခြေမပြတ်စောင့်ကြည့်နေပွဲကြီးပြိသက်အနေနဲ့ပေါ့ဗျာဟာအဲ့လိုစောင့်ကြည့်နေ ਉਹ ਨੇ ဟိုအဲ့ဒီမိမ့်မိုင်လက်စုကခဏလေးတည်းလောက်လာဟာဟာဟာဒါမဒီကိစ္စငါပြောသည့်အခွန်နွားစားတာမှခင့်ခဲဦးမှာနော်လောလောဆယ်ဟိုအမျိုးသမီးကြီးရှိုးဖို့အတွက်30 check ယူလာခဲ့ဟာအတိအကျဟာလောင်းကြီးထားရမေးလောင်းကြီးထားတော့ချုံပါလိမ့်မယ်ဟုတ်တယ်ကဲပြောစောင့်ကြည့်လိုက်ရုပ်ရှားပြဟာနေဦးမနေတဲ့အဲ့ check ကိစ္စနဲ့လုံးမနေနိုင်တဲ့နည်းလက်လက်တွေတက်စင်ဖို့မေးလားဟာလက်လက်ဘာလက်လက်ဘာလက်လက်ဟုတ်ခင်ဗျားတို့စီကလက်စွပ်လေးခဏခါပါလားဟုတ်ဘာလို့ဘာလို့ဟောအဲ့ဒီအမျိုးသမီးလုံးဝမယ်လေညာအဲ့တော့ကိုယ်ရောကိုယ်ပါတောက်ပါနေဖို့လိုတယ်ညာဟုတ်ဟဲ့ဟဲ့ဟဲ့ဝါဖို့ဟုတ်တယ်ဟာညာလေဒါစွပ်ဖို့လာပြရမယ်ဒါလည်းစွပ်ဖို့လာပြရမယ်ဘာပြီးမှ30ခွဲယူကြတာဟာဘလို့ဘလို့ဒီမှာ30ဆိုတာဒီမှာချစ်စာလေးတွေကိုမုံဖို့အန်လိုက်တော့လောက်ပဲညာဟာတော့ဘာမှပူနေတဲ့ဒီမိန်းမတွေကိုနိုင်ဖို့ကအဓိကအဲ့ဒါဆိုရင်အများဆုံးပတ်ဖို့လိုက်ပတ်ဖို့လိုက်တော့ဟာအကြောင်းလေးတတ်သွားတယ်ညောင်းနေတော့ညောင်းနေတော့ပူပြီးနေတာတော့မျက်နှာရေးတာခါတာချစ်စာလေးတွေနဲ့ပတ်သက်တာတော့ဒီလက်စွပ်ကိုချွတ်တာမဟုတ်ဘူးယူသွားတယ်ဆက်ဆံဘယ်လိုလဲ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 
哦，想多了点，怎么办的呀？我，这诺几米了，这路吧？没有几啊啦，这诺多少条呢？多少有？出十多米路吧？这话估计妈妈知道，我们该要的。好啊，毛爷，每个还要你的多，最近七千多来不？可看人家多那乱你的给啥个？就为嘛呢？就那地方嘞，他们就那多不啊？什么比如吧？比如嘞，是说就那地方啊，就地地西外的嘛，人呢就那保密咯，就公里两岸的差不，就西外两岸都那边流差咯，三线其他的吧，啊，没人比咱就那么要便宜。哦，那，那叫。嘿，我问你，你说你的呀，哪来的？哪来的？喏，你说你的呀？这里，大哥，从那边那边出来吧。哦，好，忙哩啊，咱先准备呢。OK， 我准备了准备了西瓜嘞，咱们嘛，买西瓜、蘑菇都干嘛？这个当不当便宜的哦？嘿，哪来的？嘿，谁谁在弄谁的？啊，在弄谁？哈，没有。在那边是多少瓦的那把木呀嘞？怕嘞怕嘞怕嘞！哎，这爷爷呀搞来着，过夜地道是没得住嘞。过地呗呗啊，过地呗！哎，为了这地股，那也老不呀嘞。哎，这呀搞来着，哥哥不咋没这呀，我忙哩，比谁哩呢？先来多哩，我毛生哩呀，弄多哈的路呗。哦，妈耶！哎，路两步吧不？在那边是说，但木他的木个业绩吧嘞，这个芝麻。这老师奶奶叫做马虎老木头呗。好吧，好吧，那你得老来喂他了。哦，妈的，我妈原来不是那不得比哟，把他抱来睡。哎呀，哥哥，不是。喂嘛，啊，这种不是那个，他妈收容困难。嘿，我妈我有点里面怕死了。哦，不，这种我别个妈嘞。三块的不起的，阿拉就有点路费给他了。哦，好好好，哥哥，那拿给没 ？OK 吧，拿给吧，直接收给没？哦，我不洗工，不洗门，不洗那里鸭子啊，阿妈看。好肥，好肥，好肥！Jesus， 阿妈你拿给没？拿给没？你再来干。我干嘛呀？啊，天没亮，好跑步的吗？爸比，那怎么等你洗了手没？等你洗都不在，还没冲冲。哎呦，那顾不上吗？顾不上，爸爸不管我。干嘛？叫库比吧。喂喂喂喂，拿给到没？啊，天呢？天都天呢。送人用毛病，够慢不拉来？够慢不拉来？哈，阿爸阿妈，哈，过年啊，又来了，李梅红带。哈，阿妹嘞？就个小姑娘，阿姑，给阿妈嘞，阿妈爸妈来，阿妹来没啦？哈，阿种表了不？没毕业，爸妈没面子呢，是不？这蛮多姑表。好嘞，好嘞，好嘞，阿妈进来，干嘛嘞？哥，我们干啥去了？哈，多少啊？就是我爸妈包了，看见了这些，那时候的那多少的里边啊，好嘛好嘛，看到那时候的边有边有，喏，啊边嘛那时候不都跟巴拉的说，都啊好了，不都啊边嘛的。哦，林啥的，林啥的，甘肃人，好美嘛的些，哪路家没啥个？这马路单位嘛的些。大伟，俺的啥个好家境的？大伟，啊路子都一样。大伟，等你那时候的有嘛？哦，好快的。嘿嘿嘿，你家嘛？这都哦，我看见。OK， 看到没？看到没？听见没？给，听见没？电话打过来，是不是？那主任，叫你拉完你没？这这也甭说他了，你那主任没拉的，我可帮你没拉的，我去接了，爱帮你。拉你嘿，拉你嘿，你咋还拉完了？哦，办不困难有嘞，提前我上也没多说啦。OK， 呀呀呀，就拉你呀呗。来。你嘛，阿不啷个弄的？哎，好大呀！来，我说把路不拉嘞。好，阿在老师也没弄嘞。今天呀，俺们看门的，嘿，主要是呀，等那谁呀来呢？过来呀，刚好这段有人。哪哪哪哪哪哪！来妹妹，妈呢？老爷，主要我送你呀，俺来的。来来来，爸的，阿婶的，来来来来来。
นี่โอยี่จีหกกองนี่มาลาดีเนาะจ้าเลยเอ๊ะลาดีจ้าไม่ใช่ใช่ใช่ลาดีบงกว่ามีนี่นั่นนั่นนั่นเอาไปเลยเจ้าค่ะเจ้ามาเอาปูเนี่ยว่ะเอามาทําให้เจ้าค่ะเอาไปเลยฮะไม่รู้เลยที่ว่าน้องจ๋ามาเนี่ยถ้าสั่งเลยมาบอกก็มาได้ตั้งแต่สิโอ้ผิดติซ้อไล่ตาเปียน้องจ๋าเด้สรุปขะเหมียวจุ๋ยนี่ดีโลกิสสะမျိုးอ่ะเนี่ยมันเนซ้อๆแล้วชอบแต่เฉยนี้มาเว้ยลุกๆยอมมั้ยซูเออเยี้ยสิอ่ะเยลุกเลยอ่ะโอ้ลุกไปลุกไปมาได้ตั้งแต่สิเปียอ๋อตัวก็ปะสันดูดีได้ไม่ไก่หูฮะแช่ไปไก่เนี่ยแช่เนี่ยแช่เนี่ยล่ะไอ้เราไอ้แช่ไปไล่ดอกอย่าเสียไม่รู้กิซะเอาลูกปี้ตัวนี่ฮัลโหลโอ๊ยเราสุชินทุกคนจะมาเอาตองใหม่ๆบ่ไม่ตองหาไล่ดอกนี่พวกน่ะแช่กันไปไล่ดอกนะสุดองสุดองสุดองไล่ตะโกจีซงพะยามาตัวสุดองไล่อะมาอะมาเอาลูกสัตว์เดียวว่ะพี่เนาะตันมายาเก้บาอปุริเปียวนี่บาเนี่ยฉันไม่เล่นไหนมั้ยล่ะอ๋อทุกข์บาเว้ยพอมาจี้ไล่ซะจี้ไล่ခင်ဗျားမြင်မှုခဲ့တဲ့ဟိုမျိုးသမီးရဲ့လက်စွပ်တေချာလားမတေချာလားဆိုခင်ဗျားသိပါလေကြည့်လိုက်စမ်းပါဟိုမျိုးသမီးရဲ့လက်စွပ်တေချာတယ်တေချာတယ်ဒီလက်စွပ်ပဲရှင်ဟုတ်ရှင်ခင်ဗျားတမိုးကြည့်တဲ့လက်စွပ်ကိုအဲ့ဒီအမျိုးသမီးမသိအောင်ရှင်မလို့နည်းနဲ့ရအောင်ယူလာတယ်ဟာဟိုជីជីနဲ့နဲ့ជីကိုပေးလိုက်တာဗျာဟိုជីជីနဲ့နဲ့ជីကိုပေးလိုက်ဟာဟောကျွန်တော်လို့ရှင်လေโอเคๆซีซีเฮ้ยๆๆฮ่าๆเก๋เฮ้ยดูไรเนาะบ่ปอดดิเนาะเอาไม่เอาเหมือนสอบ่ปอดเก๋จ้าฉิงท้าฉิงนี่แหละจ้ะมาน้าเลยไปดิชิงตามมาดิตามมาเน่ตามมาเน่ตามมาเน่โอ้ไม่รู้อปอซี่ก็ตามมาไม่อยากรู้นะขะเหมียวก็บอกเลยนี่ชูตัวให้บรูตามมาเหมือนสุดาไอ้ไดตามมามาแท้ดิมาแท้ดิแล้วไปดิชิงจ้ะมารู้ชูตัวแล้วตามมาแล้วมาป่ะเก๋ကျွန်တော်ယောက်ျားလေးတွေပေါ်မှာကျမတို့မိန်းကလေးတွေနဲ့အထင်သေးအမြင်သေးနဲ့ပြောမဆုံးမရှိခဲ့တဲ့အတွက်တောင်းပန်ပါတယ်ကျွန်တော်ယောက်ျားလေးတွေလည်းကျမတို့မိန်းကလေးတွေညံရင်ညံသေးပို့ပြီးတော့မြင်မပါတယ်ရှင်ကောင်းလေသွားကောင်းလေသွားမေဆူဝသူပြောသူပဲတောင်းပန်ပါတယ်ရှင်အဲလိုဖြစ်နေရတယ်လေကျမလည်းဝေးခံပါတယ်ကျွန်တော်ယောက်ျားလေးတွေကလည်းကျမတို့မိန်းမရဲ့ပို့ပြီးညံရင်ညံသေးမြင်တယ်ဆိုတာအဲလိုဖြစ်နေရတယ်ကျွန်တော်ဖြစ်နေရမယ်ကဲကဲကဲရော့လက်စော့နံပါတ်ညာရှင်တေချာသွားပြန်ပေးပြောင်းပေးနော်ဒါကြုတ်ပိုင်းမှာပေးပါဗောဗျာသူ့ကြည့်ပဲလားသိင်းစလေနေပါဗျာ။ဟင်းရပါတယ်ပြေးလေစမာဒါတွေအသေးဆုံးပဲရှိလေရော့ရင်ပြေးပြေးလာမပြေးလေအကုန်တော့အိမ်မှာသွားတောင်းဟုတ်ပါဖက်လာပွားမယ်ပွားလိုက်လားဟာဟုတ်ရှုပ်ရှုပ်အရာအားစီဟုတ်ပါဟုတ်ကဲ့မရှိပါအော်အိဟုတ်တော့ပဲအေးငါမေ့တော့မေ့နေတယ်အခုချင်းလာခဲ့မယ်အေးဟုတ်ပြီဟုတ်ပြီဟုတ်ပြီစဉ်းစဉ်းပြန်သားလိုက်နော်အေးဟုတ်ဖြစ်ပြီလေးပါဖြစ်โอ้ยงมาเปียดีดิอี้บ่มีจริงสิล่ะเออจนเราเนเน่ไม่นี่ล่ะแล้วหนองจ๋านี่ลูกนี่ส่งนี่พี่โอ้ไม่เมนๆตัวนี่เปียนี่ก็ตัวๆแล้วดูที่ประเสริฐอยู่ครับไม่รู้ฮะไอ้หลออยั่วเตียไอ้มาแล้วอะเมียไอ้โอเคนี่เดี๋ยวจะเอาเวคกันมาส่งได้มั้ยโอเคเฮ้ยบ๊ายบายโอเคโอเคพ่อโตแล้วกว่าฮะบลูเปียบลูลุกอยู่มาอ๋ออะไรไม่เมนเลยพี่อะไรอี้ไม่จุอภิญญาอี้จีอ่ะกูไหนทัวพี่ทีโลหลูမျိုးอ่ะตะตะลงไม่ค่อยอ่ะป้อมน่ะอเมเนป้อมอเมเนเล็ดด้วยอ่ะไอ้ย่าไม่มาก็กวายซะโอเคมะลีพี่คันเอาไอ้ย่ามาพี่ป้อมပြောနေအေးစေးပြန်ပြလိုက်လीလားလို့အမေတို့နှစ်ယောက်ဆိုရဲစခန်းရောက်ပါမယ်ဟုတ်ပါဘူးပါလေမလက်စကိုလေအတုပေးခဲ့ပြီးအစ်စ်လိန်သွားတာလေဟမ်အဲညတို့တဲ့ရလေညတို့တဲ့ကိုဂရုံးနဲ့စပင်နဲ့ကောင်းပဲပါလေအေးအဲ့ဒီကောင်ကိုလိုက်ရှာနေတာဒီမှာအဲ့ဒီကောင်ကလေကျုပ်တို့ဒီလက်စအစ်စ်တွေကိုယူပြီးဒီမှာအတုတွေပြန်ပေးသွားတာကျုပ်ကလည်းမကျုပ်ဒီမှာအတုကြီးသေးသွားတာဗျဟဲ့ညတို့လက်စတွေနဲ့အတုတွေဟုတ်ပါပြီ
จูโร่เสียเดียวจูว่าพี่มาเลยง่าอุ้มมาเนี่ยเดี๋ยวซอดูยีไปพี่ดอกง่าเสกอยู่ตัวเลยลิป้าสุนยาแต่ในเรื่องจูโร่ดูว่าอะไรจูมาจูโร่ภาษาลูกจังแค่ยังสักแค่แต่มาพี่มาบอกตุ๊ดเลยยงว่าเราไม่เข้าพี่แล้วตุ๊ดจะมีจ่าละแม่ดูลาบอ่ะยังไงเนี่ยจ้าพูจะมาดูเนี่ยดูเลยพวกกระซ่าเลยพวกมึงเนี่ยช่อเลยดูเลยท้าพี่ท้าดีมาเปียกันนานเดี๋ยวนี้แล้วตุ๊ดเลยเดี๋ยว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 เดี
ဒီမှာလာရွေးမယ်ဆိုပြီးတော့အဲ့ဒါသူတော့လာတာချဲသားရဒီမှာမလာတော့ဘူးဟုတ်နော်တေးသာဝိုက်ပြသူတို့နှစ်ယောက်ပေါင်းပြီးတော့ကျုပ်တို့အကွက်ကြကြနဲ့ထိန်သွားတာမင်းကဟာပဲဟုတ်ကဲ့ကျမတို့ဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲဟောဘယ်လိုလုပ်ရမလဲရဲစခန်းကိုတိုင်အမှုပွက်လိုက်ရဟာပဲလို့ဟာဟုတ်လားကျွန်တော်ဆိုရင်ရှိတာဟောဒီကိုရဲဆိုညီလေးဟိုမယ်ဟုတ်တယ်လေလူတယောက်ကျွန်တော်ကိုရဲကိုပြည့်ရဆိုဒီစာအိတ်လေးပြီးတော့ဟောအေးကျေးဇူးပဲနော်ကိုရဲဒေါ်မိမိခင်ဟုတ်ကျမဒေါ်အေးတီကျမပါကျမပါဟောကောင်းဆက်ကမင်းဆင်းရပါလေဒေါ်အေးတီဒီအကြောင်းကြီးကိုရဲစခန်းကိုတိုက်မယ်ဆိုရင်ရှင်နဲ့ကိုသားကြီးရဲ့အတိတ်ကအကြောင်းကြောင့်ကျမအကုန်လုံးခေါ်လိုက်ကျွေးရှင်ပြန်ဆက်ရတာဓမ္မရာပါရခုကိစ္စအားရဲတိုင်နေမန္တလေးမှာဥသက်ထွန်းတည်လေရခင်ကကိစ္စရအားပြီးခံနေတော့မည်မဟုတ်ချောင်းအပိပေးအပ်ပါသည်မာဟမ်ကောင်းမယ်ကောင်းမယ်ဒီကိစ္စနဲ့ဘယ်ပြောရအောင်နော်အားရုံနဲ့အားရုံနဲ့ဒီပုံစံနဲ့အဲ့ကိစ္စပြောမလို့ပါလားကဲသွားမယ်ရဲစခန်းလာမဟာအိမ်သွားမှာလေရဲစခန်းကသွားမနေတော့ဟေးဒီလောက်လေးနဲ့တိုင်းမနေတော့ရဲစခန်းရောပြဿနာထက်ရှုပ်နေဦးမယ်လာသွားမယ်လာပြောရကျတော့တိုင်းမှာဟာမင်းကလည်းကိုယ်တက်ဆင်းရတဲ့လူတွေတော့မတိုင်းဘူးမမပါမျိုးလက်ဆိုးတယ်အိမ်ပါအများကြီးမင်းကပါလေမတိုင်းဘူးလို့ဟောကိုယ်ကမတိုင်းတာကျွန်တော်ဘာလို့တိုင်းတော့မလဲဒါပဲကိုအကြောင်းကိုသိဟောလာသွားမယ်တိုင်းအောင်ကိုရသွားမယ်ခံရခလိုက်တာနော်ဒါနဲ့နေပါဦးငါကငါအကြောင်းနဲ့ပို့လို့ငြိမ်နေရရကြံ့တဲ့လူတွေရောဘာကြောင့်ရဲမတန်ကြတာသူတို့လည်းငါလိုပဲလားဘာလို့တခဲတော်တာပဲတော်တော့မှာပို့ပြီးတော့ပြီးတာပါရှင်။ပါပဲပြီပါ။တရေဆက်တဲ့အဖမ်းကန်ကန်။ရောင်းစားတော့တဲ့ကုရဲဦးရောဒီလိုပဲ။ဟုတ်တယ်။ကဲကိုစောနာခဏဆုံဆုံးခဲ့တဲ့လူအားလုံးရဲ့တရေချက်တဲ့အသေးစိတ်ဟောဒီမှာ။ကုရဲဦးဒီတရေဆက်တဲ့အားလုံးကတည်တည်ချာချာတိတိကျကျခံရမှာမောင်းရှိ။ဟာကိုစောနာရော။ကျွန်တော်တင်းပေးတင်းရောက်စားတဲ့အလုပ်ကိုလုပ်လာတာတင်းတကြားလာပြီလားကျွန်တော်တော့မမှန်လို့ရှိရင်ဘိုက်ပုံကြားလာယူဟုတ်ပြီတော့တော့တော့လုံစေတော့ဟုတ်ဒီလိုမဟုတ်တာလို့ထားတဲ့လူတွေပို့ပြီးတော့တက်စာရှိရတယ်ကွာကောင်းတယ်ဟုတ်ပြီဦးလိုက်ဝင်းရဲ့ဇနီးဒေါ်မိမိခင်ကမနေ့တိုင်းကံတော်ကြီးမှာလာဆောင်နေရှိတယ်ကျန်လေးကလည်းဒေါ်မိမိခင်လိုပဲပန်းညာနေမှာလာဆောင်တော်မိမိခင်ကဥလိုင်ဝင်းစီကစိန်တုတ်တထုံနဲ့ရေသွေးကောင်းတဲ့ပထမတလုံးလိန်ခဲ့ပြီ။မတ်ကျူနဲ့အေးဒီရာဆိုတဲ့အမျိုးသမီးကလည်းစုမဲတော်ပေါက်တဲ့ကိစ္စတွေပါ။တပတ်ရိုက်ပြီးလိန်နေခဲ့ပြီ။ဟာ။ကောင်းဆက်တို့ယောက်ကလည်းဘာထူးလို့လဲရှင်။သူတို့ယောက်လည်းမင်းဆက်ရှိတာပဲလေ။အားလုံးကဒီပုတ်တဲ့ဒီဖေးဒီပါ။ကဲ။ဘဝတဲ့ဘင်းချက်နဲ့ဒီအောင်လာပြီဆိုတော့က
ကျွန်တော်ပြောပါဆက်လို့ကြာဘာလို့ ਆ မလဲမိမတွေကိုအထင်သေးတဲ့သူနဲ့ယောက်ျားတွေကိုအထင်သေးတဲ့သူသူတို့ရဲ့တယူတန်စိတ်တူစွပြီအဲ့ဒီကကြာရင်သူတို့အားနေချက်တူပေါ်လာပါအဲ့ဒီအားနေချက်တူကောင်းကောင်းသုံးချတာပေါ့အဲ့တော့ဘန်းတို့ကလက်စွပ်တွေအားလုံးပုံစံတူအတုတွေအကုန်လုံးလုပ်ထားလိုက်ကိုကချက်လက်မှတ်အတုအစင်းနဲ့ပြင်ထားတာစိတ်ချစားပါဒါတွေကကျွမ်းပြီးလားလုပ်နေကြတယ်ကောင်းကျွေးသုံးကောင်ဆောင်းနေမကောင်းတခါတည်းကင်းမှာမို့လားလာလာလာထားနေလားဟိုစင်များပြုတ်သွားသလားလို့ရှင်အမမမဘာမှပြေဘာမှပြေဟိုလက်စွပ်ကလေဟို380ကျော်တော့ပေးပြီးဝယ်ထားရတာဆိုတော့အတူဆိုရင်နေတာစင်ပြုတ်သလားလို့ဟုတ်လား380ကျော်တာပေးဝယ်ထားရတာလှလိုက်တာမရဲ့စင်မပြုတ်ပါဘူးနဲ့တခြားကြည့်လို့မပြုတ်ဘူးမပြုတ်ဘူးမပြုတ်ဘူးအမလက်စွပ်လေးကလှလိုက်တာနော်ကျမလည်းအဲ့လိုဟိုပုံစံလေးလုတ်ဝစ်ချင်လိုက်တာဟိုဓာတ်ပုံလေးရိုက်ယူတော့ရမလားအော်ရဲ့ရဲ့ဟဲ့ညီမလေးရဲ့ရဲ့ရှင်နေပြီတော့ဟဲ့ရိုက်မလေးရဟုတ်ကဲ့အနိကလေးနိကလေးဟုတ်ကဲ့ကျေးဇူးတင်ပါတယ်ကောင်းပါပြီကောင်းပါမယ်နော်ရရလားဟိုဆွဲဖို့ပေးရမလားရရဘာမှမဖြစ်ဘူးစသားပြီနော်ကဲဝေသားကတော့တယောက်10သိန်းလီခွဲသွားပြီအဲ့တော့ဒီပစ္စည်းတွေဘယ်လိုကြောက်အဲဒါတွေကတော့ဘယ်လောက်တန်ဖိုးပြရမလဲဒီမှာရောင်းစားရမယ်ဆိုတော့အဲ့ချိန်လိုက်အောင်စဉ်းစားလိုက်နော်လောလောဆယ်နှူးပိုင်ဆိုတော့ခဏသိနေတယ်လေကျောင်းပြီငါသားလေးတက်ခံရဒီခံပဲဟုတ်တယ်ဟုတ်ပစ္စည်းတွေကိုကားထဲမှာထားခဲ့တာပေါ့ဟောဘာဖြစ်ရမလဲတဲခုကန်ဆိုတော့သူတို့မှာမာစတာကြီးရှိတယ်ပြီးတော့ဒီခေတ်ဒီခါကြီးမှာတဲခုကန်လည်းဝင်ဇုံလေးဝင်သွားတယ်ဒါဆီလာဆီလာများလာတယ်ညောင်မြတူးတာနဲ့ပဲပို့တင်ပို့ဖို့လုပ်တယ်ကားပေါ်မှာပုံသိချတယ်ဟုတ်ကဲ့နော်ဟုတ်ကဲ့လားနော်แกมันชื่อของอ๋อมาจะมาทาแกนะชื่ออ๋อมาร์เก็ตซ่าดีค้างอ๋อเดียวแค่โอ้ป่าวหนีเพียงอยากอยู่มาแหละลูกเอ๊ะอ๋อปิซี่นี่เรามาไม่คว่ําเลยดิเออเค้าเนี่ยจนเนี่ยคว่ําได้ดูไม่ดีดิคนนั้นเนี่ยนะอ๋อถ้าก็ไอ้หนองชื่อมาป่ะฉันก็ไม่ไอ้หนองไม่ชื่อฉันก็ไม่ชื่อต้องหยุดถ้าเค้าไม่อลูดูมาชื่อมามาไม่ดีไปคันนี้ไปแล้วเลยช่วงอ๋อ
ဟုတ်တာပဲလောလိုက်တာပြည့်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 
这不是这没毛病。Oh,
ထောက်ကြသွားကြလားကိုလည်းကိုသွားပါလေပါလေပါလေအဲ့ကြပါကဲပြောပါဦးကျွန်တော်ပြောမောင်မောင်နေတာပဲ။သွားပါဒီအရစင်ညောင်ရှင်းညောင်။ဩမိန်းတော့ပြလာမိန်းတော့ပြလာ။ဒီကဘယ်ခွတ်သွားလဲ။ဒီကလားခွတ်ပါ။ဒီဒီမဲ့ပြပြပါပေါ့ဒီမလေး။ဘယ်ကိုပြောမလဲ။ဒီထောင်လို့လားတော့ခါပါ။ဘုရားလာပူနေနဲ့မိန်းတော့ပြလာဒါလည်းအားလုံးအောင်။အော်မရှိဘူးလားပြမယ်ရှင်းပြပြလာ။မိန်းတော့ပြလာ။ရှင်းပြပြတာ။ကဲအဖို့တော့မြန်မောင်းတော့ဟဲ့ခမရငါးကဖေးပါမရိဟာပါပြီငါးကဖေးကားတယ်ဟိုဖေးရိုးရိုးမကောင်းဘူးမျက်နှာကိုသလွင်းနဲ့ငေါ့ကဲပြောပါပြည့်ပြည့်ကြိုးစားပြအမလေးခင်ကြီးHa ha ha!